Bodhantaranangisami, Dhammantaranangisami, Dhangantaranangisami. Dudiyambi Bodhantaranangisami, Dudiyambi Dhammantaranangisami, Dudiyambi Dhangantaranangisami. Dadiyambi Bodhantaranangisami, Dadiyambi Dhammantaranangisami, Dadiyambi Dhangantaranangisami. Dadiyambi Anadi bada vramni dega vrandama diyami. Anadi bada vrami dega vrandama diyami. Adena dana vramni dega vrandama diyami. Adena dana vrami dega vrandama diyami. Abhyama sriya vramni dega vrandama diyami. Abhyama sriya vrami dega vrandama diyami. Buddha vada vramni dega vrandama diyami. Buddha vada vrami dega vrandama diyami. Duramiriya misabhama dadana vramni dega vrandama diyami. Duramiriya misabhama dadana vrami dega vrandama diyami. Vigala vosana vramni dega vrandama diyami. Vigala vosana vrami dega vrandama diyami. Nisa, Gida, Vadida, Viduga, Dadana, Malaganda, Vilebana, Tarana, Mandana, Vibhudana Dana, Vramani Dega, Vrandama Diyami. Osadhyana madhyana vramni dega vrandama diyami. Osadhyana madhyana vrami dega vrandama diyami. Tadavakadde deyage inyin chanda shivasi lonsom nyaswa tadava chanda guse mevasi Ubayambi, Kinsinwe, Yijavazi, Irami Bonya, Adavakaya, Pahodu, Irami Dila, Nebanada, Pisayo, Odu. Yandi dharani na da denga dhamma na gada umbodhada dila da duga gada wa dila abhamma di na dhamma di cha. Dila dia dila kayu saudi bira na ache inenge dia na jaya au นี่อมิโดระธรรมิตาจ้องได้ยีด้วยนั้นกุยะดาจิมปะอตออินเดออนไลน์เตียสะคันอิกุยะเมี่ยงนี่นี่นันนะบายมุเซนโดอนิภิญมุเซนโดเยเสยตะเกณฑ์เจตุฉินชิปเสร็จတော်มุดออมิเสยรออิซุมออหระโกคันอยู่เลยะ ญาณายุยะสงสัยนี่จักกุรยอกิปองตุวาอุเซมญญมีตะเมตมะกระตะคุเพียงเจซุสะฮ้อจามาဖြစ်ပါတယ်ဒါကြောင့်တရားကိုဟ้อจามနာကြသည်မီတရားယမူလပိုင်ရှင်ဖြစ်တော်မူသောမြတ်စွာဘုရားရှင်ကိုရောမြတ်ကြီးအားနမောတတဝစီမနာမဖြင့်ဥစွာပထမရှိခိုးကိုရောကြရအောင် Namo Tathā Bhagavato
arahato sammasambuddhassa namo tassa bhagavato arahato sammasambuddhassa namo tassa bhagavato arahato sammasambuddhassa. ဒီနေ့တရားစကံကိုရမြောက်နေမှာနေဦးဇင်းဟောကြားခြင်းတဲ့ဓမ္မဂရဟတစ်ခုကတေချာသောလမ်းမရှောက်ပါတဲ့ဦးဇင်းတို့တရားဘဝခီဘဝတန္တရာခီကိုရှောက်လန်းတဲ့အခါမှာရှောက်လန်းတဲ့အခါမှာတေချာတဲ့ လမ်းကနေရှောက်လန်းနိုင်ဖို့ရည်ကြီးတယ်ဆိုတာသိထားရမှာပေါ့ဦးဇင်းတို့ရိုးရိုးသားမှန်ခေတစ်ခုသွားတဲ့အခါမှာကိုကနေရာစင်းတစ်ခုကိုသွားလို့ဒီတနေရာကိုမရောက်ဖို့မရောက်ဖို့မရောက်ဖို့တဲ့နေရာဖြစ်နေမယ်ဆိုရင် ကိုသွားကျင်တဲ့နေရာကိုတိတိကျကျချောချောမွေ့မွေ့နဲ့ကျောင်းနိုင်ဖို့ခက်ခဲတယ်ပေါ့အဲ့ဒီလိုကျောင်းနိုင်ဖို့ရန်အတွက်ဦးဇင်းတို့ကဘာလို့ရမလဲဆိုရင်ဦးဇင်းတို့လူတွေပြောကြတယ်ပါဇက်ပါရင်ရောက်တယ်တယောက်နဲ့တယောက်မေးမြန်းပြီးတော့ဒီလိုပဲစုံစမ်းသွားရတယ်ဒါပေမဲ့ကိုက ဒီလမ်းကိုကိုယ်လည်းသိတယ်ကြောင်ကြောင်ကျင်ကျင်ရှိတယ်ဆိုရင်ဒါမေးစရာစုံစမ်းစရာလည်းမလိုဘူးကိုသွားကျင်တဲ့နေရာကိုတိတိကျကျရောက်နိုင်တယ်ဒါကဘာကြောင့်လဲဆိုတော့ကိုသွားမဲ့လမ်းကိုကိုသေချာသိလို့ဒါဆိုရင်မြတ်စွာဘုရားကလမ်းသုံးမျိုးဟောတာခဲ့တယ်ဦးဇင်းတို့သူတော်ကောင်းတွေကအဲ့ဒီလမ်းသုံးမျိုးတွေကနေပြီးတော့တေချာတဲ့လမ်းကိုရှောက်လန်းကြရမှာ ဒါကြောင့်ရသော်ဘုရားဟောကြားခဲ့တဲ့လမ်းသုံးမျိုးရှိတဲ့အထက်မှာလမ်းကြီး30ရှိတဲ့အထက်မှာဒီနေ့ဟာဦးဇင်းတို့တော်ကောင်းတွေအခုတရားနာနေကြတဲ့ပုဂ္ဂိုလ်တွေဦးဇင်းတို့တရားအလယ်လမ်းပေါ်ကနေဦးဇင်းတို့ကဘာလုပ်နေလဲဒီနေ့ဟာရှောက်လန်းနေကြတဲ့ပုဂ္ဂိုလ်တွေဖြစ်တယ်ဒါကြောင့်30ဘုံမှာရှိတဲ့ပုဂ္ဂိုလ်တွေဟာ တတဝရီယာခီးသွားတဲ့ပုံကိုယ်တွေပဲတဲ့ဦးဇင်းတို့လည်း30တဘုံမှာကျင်လည်နေရတဲ့ပုံကိုယ်တွေဖြစ်တဲ့အတွက်ကြောင့်ဘာလို့နေရလဲဆိုရင်ခီးသွားနေရတဲ့ပုံကိုယ်တွေဖြစ်တယ်ဒါဆိုရင်ခီးသွားတဲ့ပုံကိုယ်ရှိသလိုခီးနာတဲ့ပုံကိုယ်တွေလည်းရှိတယ်ဆိုတာဦးဇင်းတို့သူတော်ကောင်းတွေဒါသိထားရမှာဒါဆိုရင်ခီးသွားတဲ့ပုံကိုယ်တွေခီးနာတဲ့ ပုဂ္ဂိုလ်တွေကဘယ်လိုပုဂ္ဂိုလ်တွေလဲဆိုရင်အတ္တိကဘုဒ္ဓဇနတိခခိနာသောဝကတန္တိနောခိနာသောဝအသောကုန်ကယန္တာရှင်မြတ်တို့သည်ကတန္တိနောခီးလွန်မြောက်လမ်းဆုံးသို့ရောက်သည်ဖြင့်ခီးပေါက်ပြီးတကာလခီးနာတို့မိကုန်၏တဲ့ ခိနာသောခိနာသောခိနာသောအသောကုန်ခယန္တာတို့အသောကုန်ခယန္တာဖြစ်တဲ့ပုဂ္ဂိုလ်တွေဟာဦးဇင်းတို့သူတော်ကောင်းတွေသိထားရမှာကခိနာတဲ့ပုဂ္ဂိုလ်တွေတဲ့ဒါဆိုရင်ဦးဇင်းတို့သူတော်ကောင်းတွေဦးဇင်းတို့ဟာဘယ်ထဲမှာပါသလဲဆိုတာဒါသိတော်ပြီပေါ့ဘုဒ္ဓဇနတိကဝကိလေသာများဖြင့်ပုထုဇဉ်နဲ့သုံးအင်ဓမ္မလက်ခံရသည့်တိခပုဂ္ဂိုလ်မြည်တိကားတဲ့ အန္တိကကယုတ်ကင်းလျောက်ထပ်ပြန့်ရောက်သူခေါတို့လူလာခီးသွားတို့မိကုန်၏တဲ့ဦးဇင်းတို့ဟာဘယ်ထဲမှာပါသလဲဆိုရင်ခီးသွားတဲ့ပုံကိုယ်ထဲမှာပါတယ်ခီးမနာရတယ်ဒါဆိုရင်ခီးသွားနဲ့ခီးနာနှစ်မျိုးရှိတဲ့အထက်မှာဦးဇင်းတို့ဟာခီးသွားပုံကိုယ်တွေဖြစ်တဲ့အတွက်ကြောင့် ခီးသွားရင်ဘာဖြစ်တယ်လဲဆိုတာခီးသွားမှုတဲ့ပုံကိုယ်တွေသိတာပြန်မှန်းတယ်
Pajang beman dah le suy. Kadai ni kan ya kita ada buku di baca dah uzin dulu le. Mie doa ni dah. Nenu langga si doa bi suy. Langga bama ku ni jenjulu nilu mie aku le. Ku tanya jenjulu tanya lu mie aku, ejen lu le ejlu mie. Turu bi dah le ni alim a tanya le. Lulu lala masihu. Taja jenjau de, taja beman de. Tak kira ada bokuriya beman de. Ada lupa loka mau jenjau kira ada bokuriya le. Ini ya dini dah dua sahwe ni ye. Siapa ini ada dua jam jenjau terukon dia beman jari loka luri cip beman jari. Taja eri. अबे मैं या लिया की द्वारे बोगो गाने बीरो की नारे बोगो पिये या लिया तो दुर्गांव लिया जोजा आठों दिने ताजो ये दिने दुर्गांव ले सवांगा बियोदलो लंदन लंचीरे ठेम अरे लंदन लंगा भारी ले सोये नबंदे का ले या लंद नबंदे का रो ले वे लंब नबंदों का रो ले लंद सुबिरो लंदन लंची Hari lantau lantai mahu jenuh dulu kau ni layar lantau lah, pabio lantai soye. Kamu tu kan juga New York lant. Apa yang ayam kamu kau ni net pio ni dek lant, dan ibu ayam loba lant. Apa yang ayam kamu kau ni net mien mien net bermat daya biru ni dek, caya caya bermat daya biru ni dek. Naya nene bomba daya biru ni, sah-sahre bomba le daya ni jadi. Tiada bomba le daya jadi. Ering apa aja ayam kamu kundi bomba. Mesti lu turut kau ni ya. Jauh baik ni lu sih doa loba land. Tadi ni sini mian siwa ilu dek khamale. Tadi loba ni benda biru. Kuih sahwe ni je doa loba siwa itu la luja dek. Lu dek khamale mesti lu turut kau ni. Lohari mabaya liya. Kukala suyji wo tanda ji miya usiji bibi goya ra. Taja widama loba. Pshiku. Taja adi lohari na ngapya ayong kama kundi boma. Laisani me suyin de teke chanda asiku be yaro ba. Taja chanda asesura lurega basan shima. Chanda re. Hello, Tengjar. Yeswa Abhya Gata, Tantoti Paramahdana. Tantoti Paramahdana, Yau Ye Nai Lushin, Chantara Veda. Yau Ye Mu, Mishi Dimya Kala Balonro. Tini Tathong Wain, Nani Tathong Wain, Yau Sharama. Nani Tathong Yain, Nani Tathay. Tane Chinna Ayamu Shila, Mishi Rauli. Ari Lo Chinna, Ayamu mesti demiak kalab belum no, uzinuga saya umma, saya demiak kalab belum. Tinggal apa ayam kamu kau dekani belum nainde, loba langku siang ni dek dojang, siye umme, thale ya leh siang leh bogo. Ajaan loba lang, hari loba langkan di siang leh bogo dia siye, terdu ber lewe lang sura. Ada gila mata New York, lu korang mimi gugu nyimban ni sabiro ni relan. Tapi mimi gugu nyimban ni sah ni je surat bukuriya. Baca nyimban mimi gugu ni sah ni je surat. Doa saja. Tapi so ni leh jalan, lewe leh ha balan leh doa dalam ni. Mimi gugu nyimban ni sah de. Kenapa biar dulu? Sebab bapa makan jenye, bapa dulu le, kucing dah jenlu. Kalau kucing dah jenlu, lawan le, lawan le, nampak macam kubian biru, bosura leher de, taja bapa mien, ngaya maba, luri biasa. Adi luar kan, adi lu, gu depan kubian biru, kan ada kaca lu, gu macam ni buat dosa di pihaya. Tak baca orang leh tu, tetapi nunggu. Kalau orang lu korang,
ढोदा लांगो गु लाखे मिलू ताजो ये लोबा लां ढोदा लांगो मलाई फेने उजेंडो दुरो गाँव लिया म्यासो अभियासे हो जागे रे अलेला सूरे मिसिमा बड़ी बड़ा लुखोरे अलेला गु लाइचाया में अलेला सूरे म्यासो अभियां दुदुरो गाँव लिया आलू ताती विदा में तुम्हें भी कभी आधा बबीजी देना ना देवी डबाड़ तुम्हें कुछ कौन आधा ले याले ले वेला सुनला दुगु बबीजी देना मफू नहीं बनलूला म्योगा ना म्योद मिरो दी ना देवी डबा ना देवी डबा मले आउट दे मूड ले याले ले वेला गु नहीं बनलूला डे म्योगा ना म्योद मिरे आ मिचाउ दे मूसुरा लोबा ले डोडा ले गु मैं निबन लुजे ने बोगुरिया लोबा लें डोदा लें सौदे बोगुरिया उजेने दुरो गाँव लीरा निबन ने ता वे भी बो राजा लोबा ने दे बेडा भी ता आलो दी निरा डोदा ने दे गे भी हे माले उजेने लुजे ने निबन तो बुया लोबा ने दे लो बेडा भी याद आये उजेने दुरो गाँव ली जी बो लोबा दी उधर सोयले तो कुछ जाऊँ मगाऊँ ने पंपवा याद तो आप इसने तुम्हें देनो बेटा म्यू छाऊसे जो सीरे थे माँ पर आधा दुबारा जीवी सोरे बेटा तो म्यू डाले तुरवागा म्यां बीवीलो दारु खोरे काम चुलो नहीं ने बोआ अगे लो म्यां बीवी में बोगो में शिवू सोये ठी लोबा जा दिमाग दावा जाऊं नहीं मैं से तो बुआ जी को सेना जी बो ता जाऊं अरे लो लोबा लं डोडा लं मगाऊं ने आगू दूल लं दी मलाई मी आ तो ने तो लोगाऊं ने मैं सब या हो जागे रे अरे लं को शाया में रे ता जाऊं अरे अरे लं को शादे कामा उसे ने तो लोगाऊं ने हरि तंदरा की शावलन नीडे बोगु ठेगा नीबीरा उज़िन्दु बोगु तड़वा म्याजी जीडे ठेमा लुरी म्यू म्यू जीडे ठेमा उज़िन्दु ता कोई चाचिया में कोई जारे का मबलू कोई चालाई मले सुई उज़िन्दु लिम्यू ने कोई जाम लिम्यू ने कोई जाम है सुरो अरे लिम्यू का बारे ले सुई हरि लोगा जे मशीने लुरी को लगालू नंबर ने का म्यालू नंबर दो का म्यालू नंबर ली का फ्यालू ताज़ों ये दोनों दुर्गाओं ने दूर रिया बेलने मां बादले सुरा तादिया में बेलूरे मां बादले बेला मांगारु शाओनी दले सुरा तादिया जुदाया में नंबर दे का लगा लूर लगा लूजुरा निज़ने अम्या यो बाद दाउसा बिरो चिंको निरे पोगुरिया लगा लूर कुके सोये जीवो तुंगेरी डोडो म्या म्या अकोनों डो मसोलु बुबो येरी याव लड़ने दाउ मुडे दाउ में सामे तामियोरी शीरे जा ताजो ये उसे ने दुर्गानी निज़ जो बां मौजूद चेंगो अरे लोग सालाई दालाई ने चेंगो निरे बोगुरिया में स्वाभिया का लगा लुए रे मौका बुरी था चिन्नी वे रे पामा लोग मिया सामे दाव में ऐ में ताजो ये लुलु दाबियोरा बाने दुधा ले सो ट्रेसने में छुरो ऐसा नहीं लेता मैं सामे ऐ मैं काम को खान सामे ली ती दो म्यू बे दुरुदी ले दुबजे बो गुरीगा ले लाऊ मैं सामे ढी काम को ढी खान सामे रो ढी मैं सुन बामा में ठुरो ऊरे अरा लगा दुबजे तो आ था जाओ था सो ये नबंदे का लगा दुबो था सो ये नबंदे का बालूरे ले मिये ले मिया लूरे बालूरे लेमियालू, लेमियालू जोरा, सिवा शारे लोए दिया मैया वो दिया रे चिबों बीरो ठानी यारे दे जाऊं लेमियालू,
ကိုကလေယူထားလို့မရယူထားလို့အဲ့ဒီလေမရတဲ့နဲ့ပဲအချိန်ကုန်နေရင်ဖရာတရားဘက်မှာအာယုမရှိတဲ့အတွက်ကြောင့်ဘာဖြစ်သွားလဲဆိုလေမရလို့ကိုတော်မပါသေးဘူးနံပါတ်3ကအများလူတဲ့လူမှုရေးအတွက်ဖြစ်ဖြစ်ကိုတော်မပါဘဲနဲ့ဖရာတရားဘက်ဖရာတရားတို့အာယုမပါဘဲနဲ့ အများအတွက်လိုက်လုံနေရတဲ့ပုံကိုယ်တွေကအများလူဖြစ်တယ်။ဒါဆိုရင်ဦးဇင်းတို့တော်ကောင်းတယ်နံပါတ်၄ဖြစ်တဲ့ဖရာလူဖြစ်အောင်။ဖရာလူဖြစ်အောင်ဘယ်လိုပုံကိုယ်ဖရာလူဖြစ်အောင်ဘယ်လိုနေရမလဲဆိုရင်စွန်ကြေပေးကံလူတန်းပြောရှင်ကိုကျင့်သီလထိမ့်ကြရမယ်တဲ့။စွန်ကြေပေးကံလူတန်းပြောရှင်လူတန်းရှင်ပြော။စွန်ကြေပေးကံဒါနတွေပြုလို့ တိလာတွေစောင့်တိုင်းဘာဝနာတွေပွားဒါဆိုရင်ဦးဇင်းတို့တော်ကောင်းနေဒါနတိလာဘာဝနာပြုလို့တဲ့ပုဂ္ဂိုလ်တွေကဖရာလူဖြစ်သွားပြီ။ဒါဆိုရင်အဲ့ဒီကိုလမ်းကိုလျှောက်လမ်းတဲ့အခါမှာဦးဇင်းတို့တော်ကောင်းနေတေကြတဲ့လမ်းကနေလျှောက်လမ်းဖို့ရတဲ့လမ်း၃မျိုးရှိတဲ့အထက်မှာလက်ရလမ်း၊လက်ဝဲလမ်း၊အလေလမ်းဆိုပြီးတော့လမ်း၃မျိုးတွေကနေပြီးတော့ဟောဒီလူလူမျိုးနဲ့ခွဲခြားလိုက်တဲ့အခါက
ဖြစ်စေနဲ့မရလို့လည်းဖြစ်စေနဲ့အများလို့လည်းမဖြစ်စေနဲ့ဖရာလူဖြစ်အောင်ဖရာလူဖြစ်မှာသောဘံကပြောတယ်လို့လေလံဖြစ်တဲ့မြတ်စွာဘုရားဆုံးမထားခဲ့တဲ့ဒါနသီလဘာဝနာဥပဒနာတရားတွေအားထုတ်ပြီးတော့ဖရာလူဖြစ်လို့ရှိရင်ဒါနသီလဒီပြီလို့တဲ့အတွက်ကြောင့်ဒါနတို့ချမ်းသာနဲ့ချမ်းသာရနိုင်တယ်ဘယ်မကြတော့ဘူးဒုက္ခဆင်းရဲတွေကနေလွတ်နိုင်တယ် ဒီလာနေဆောင်တဲ့အတွက်ကြောင့်အသက်ရှင်ရှင်အနာရောဂါကင်းကင်းနဲ့နေရနိုင်တယ်။ဒါခုဖြစ်လျာဘဝဒီမှာအသက်ရှင်ရှင်အနာရောဂါကင်းကင်းနဲ့ဒါနသီလတွေပြုလုပ်တဲ့အတွက်ကြောင့်ဝိပဿနာတရားတွေအထောက်တဲ့အတွက်ကြောင့်ဒုက္ခကတိအင်းချင်းရာဖြစ်တဲ့နိဗ္ဗာန်ကိုရနိုင်တယ်တဲ့။ဒါကြောင့်အသေးသေးတို့ကောင်းတွေဖရာလူဖြစ်အောင်ဒါနသီလဘာဝနာဝိပဿနာတရားတွေကိုလည်းကျင့်ကြံကြိုးစားပွားများအားထုတ်
ဒီနေ့ရှောက်လန်းတဲ့ပုံကိုယ်တွေဟာဘယ်သူရဲ့လူလဲလို့မေးရင်ဖရာရဲ့လူဖြစ်တယ်တဲ့ဒါကြောင့်ဦးဇင်းတို့တော်ကောင်းတွေလည်းပဲဖရာရဲ့လူဖြစ်အောင်ဒါနသီလဘာဝနာဝိပဿနာဆိုတဲ့လမ်းကနေပြီးတော့ရှောက်လန်းပြီးတော့နိဗ္ဗာန်မှာပို့ကိုရောက်အောင်ကျင့်ကြံကြိုးစားပွားများအထောက်ကြပါလို့တိုက်တွန်းဆန္ဒပြုရင်းနဲ့ဦးဇင်းတို့ရဲ့ဓမ္မကရာကိုညီကုန်းချုပ်ပါတယ်အဘမဒေနသမ္မာဒေတ
ဝါမြအထုတ်နိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်သတည်း